တစ်နှစ်နဲ့တစ်နှစ်ပြောတာတွေမတူဘူးပေါ့ဘာဖြစ်လို့လဲအခြေအနေလည်းမတူဘူးပေါ့နော်အဲ့တော့ကျွန်တော်တို့လည်းစူးစမ်းမျှဝေဖို့စဉ်းစားထားပါတယ်ဘာကြောင့်လဲဆိုတော့ဒီလိုမျိုးခက်ခဲတဲ့အခြေအနေမျိုးမှာတော့မဖြစ်ဖြစ်အောင်နော်မဖြစ်ဖြစ်အောင်လုပ်မယ်ဆိုပြီးတော့ရည်ရွယ်ထားတာရည်ရွယ်ပြီးတော့2022အတွက် life and success ကိုလည်းအခုလိုကာလကြီးအခုလိုအခြေအနေကြီးဖြစ်နေတဲ့ကြားကနေရအောင်စူးစမ်းမယ်ရအောင်လုပ်မယ်နော်ကိုယ်တိုင်းလည်းအဆင်ပြေနေလို့မဟုတ်ဘူးဒါပေမဲ့အဆင်မပြေလို့ဆိုပြီးတော့เนาะကျွန်တော် sharing လုပ်ခဲ့တဲ့အတိုင်းပဲအဆင်မပြေလို့ဆိုပြီးထိုင်နေရမယ့်တဲမှာအောင်မြင်ချင်တဲ့သူတွေမပါဘူးအဆင်မပြေလို့ဘာမှမလုပ်ဘူးဆိုတာပုံဆိုးစေတယ်အဆင်မပြေလေပုံလောက်ပါလေအဆင်မပြေလေပုံကြိုးစားအဆင်မပြေလေပုံပြီးတော့အားထုတ်ရလေဟုတ်တယ်မလားဒါမှအဆင်မပြေမှုကရက်တန်သွားမှာအဆင်မပြေလို့ဘာမှမလုပ်ပါဘူးဆိုရင်ပုံဆိုးမှာနော်စိတ်တွေကလည်းတက်လိုက်ကြလိုက်နော်ဖြစ်နေရပါတယ်အခြေအနေတွေကလည်းအများအားတက်လိုက်ကြလိုက်ပဲလောကဓာတ်ကလည်းတက်လိုက်ကြလိုက်ပဲဒီရည်ကလည်းတက်လိုက်ကြလိုက်ပဲဘယ်ရမှာဆိုအတက်အကျဆိုတာရှိကိုယ့်ရဲ့စိတ်ပဲမဟုတ်ဘူးကိုယ့်ဘဝပဲမဟုတ်ဘူးတဘာဝတရားကြီးကတက်လိုက်ကြလိုက်ပဲလောကဓာတ်ဆိုတာတက်လိုက်ကြလိုက်လို့ပြောလေလောကဆိုတာလားဒီလောကကြီးပဲတဘာဝကြီးပဲလောကတဘာဝကြီးအဲ့တော့ခုနကတက်လိုက်ကြလိုက်နဲ့ဆိုလို့နော်လောကဆိုတာတက်လိုက်ကြလိုက်ပဲစိတ်လည်းတက်လိုက်ကြလိုက်နေလိုက်မြင့်လိုက်ပဲဓမ္မဆိုတာတဘာဝတရားကြီးပဲအဲ့တော့လောကရဲ့တဘာဝဓမ္မကိုကတက်ပြီးရင်ကြကြပြီးရင်တက်မှာနော်ဘယ်ရာမဆိုနော်ဈေးလည်းဒီတိုင်းဈေးတွေတက်တက်ပြီးရင်ကြမှာကြပြီးပြန်တက်အောင်မှာတက်လိုက်ကြလိုက်ဖြစ်နေမှာပဲနော်အဲနေရမြန်လာတော့ရှိမှာအဲတချို့ကုံစေးနှုံနေကြတက်ပြင်းပြန်မကြတော့နော်တချို့တွေပြောတယ်ကဲဈေးတွေပြန်ကြကုန်ပြီနော်ဟိုဈေးတွေကြတယ်ဆိုတာဒေါ်လာဈေးတွေကြတာလို့နော်ရွှေဈေးတွေပြန်ကြတယ်တက်ပြင်းပြန်ကြတယ်နော်ကုံစေးနှုံနေလိုက်ကြဖို့လည်းလိုတယ်ဆိုတော့တက်တုန်းကကြတော့အကုတ်ပြန်လို့တက်ပြီးကြာတော့ကြတော့လိုက်မကြကြအောင်သူကတက်ပြင်းပြန်ကြတော့တော့ခတ်တယ်တချို့ရတယ်နော်အဲ့တော့အဲ့လိုမျိုးဖြစ်တယ်အဲ့တော့အဲ့ဒီလိုအနေအမြင့်အတက်အကျလောကဒဏ်နေမှာယဉ်ဆိုင်နိုင်ဖို့ကာအရေးကြီးတယ်အတွေးမှန်ဖို့ကအရေးကြီးတယ်အားပေးမှုတွေကအရေးကြီးတယ်နော်ဒါကြောင့်အဲ့ဒီ life and success ကအားလုံးအတွက်ကိုဒီရည်ရွယ်ချက်ကြောင့်တန်ဖိုးရှိနေမှာဖြစ်ပါတယ်နော်ကျေးဇူးပါတော်မှာမနော်အခက်ခဲတွေကြားမှာဆရာစကားတွေကအားဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဘဝထဲမှာအခုလိုမျိုးเนาะရှင်ပန်းဖြတ်တန်းရင်ဆိုင်နေကြတဲ့သူတွေအတွက်စတိုရီလေးတစ်ခုမျှဝေပေးမှာဖြစ်ပါတယ်เนาะမျှဝေပေးမယ်အဲ့တခါတော့ကเนาะမြစ်ပေမှာတစ်ပင်ကြီးတစ်ပင်ရှိတယ်အဲ့ဒီတစ်ပင်ပေါ်မှာငှက်သားမိနှစ်ကောင်ပေါ့เนาะငှက်သားမိနှစ်ကောင်နေတယ်ငှက်သားမိနှစ်ကောင်နေကြဒီနေ့တော့ငှက်ကလေးကနေပြီးတော့တပင်တပင်ကနေတပင်ကိုကူးလူပြန်တန်းနော်သွာလာဟိုပင်ကူးလိုက်ဒီပင်ကူးလိုက်ပြန်တန်းသွာလာနေရင်လည်းငှက်ကလေးကအတွေးလေးတစ်ခုရလာငှက်ကလေးကအဲ့ဒါနဲ့ပဲသူ့ရဲ့အမေကိုမေးတယ်ငှက်ကလေးကနော်ငှက်ကလေးကမေးတယ်မမေးတပင်တွေကအနှိမ်အမြင့်တွေမတူကြဘူးနော်ဟုတ်တယ်တပင်တွေကအနှိမ်အမြင့်တွေမတူကြဘူးနော်ဒါတို့ဘေးကကောင်းဘေးမြင့်ဘေးဆိုတဲ့အပင်ကြီးနော်ကောင်းပေမြင့်ပေဆိုတဲ့အပင်ကြီးမှလည်းတဲ့ဟိုကြီးမဲမိသားစုကကြီးဆိုးနေတယ်ကြီးဆိုးထားတယ်နော်ဒါတို့အပင်ကနှိမ့်နေပေါ့ဟိုဘက်ကမြင့်နေကောင်းနေဆိုတဲ့အပင်မှနော်တခြားငှက်တွေရှိတယ်ပေါ့သူတို့အပင်လေးကြတော့အလောက်ကြီးကောင်းပေကြီးပေမြင့်ပေဆိုတဲ့အပင်ထဲမှာမပါဘူးပေါ့ဒီလိုတွေးတယ်သူကသူများအပင်တွေကိုပါလိုက်ပြီးတော့ကူးသွားကြည့်တော့သူ့အပင်လေးကနှိမ့်နေဆိုတာကိုတွေးမိပြီးတော့သူ့အမေကိုမေးတယ်အဲ့ဒီတော့အားငယ်မိတယ်အမေရဲ့နော်အားငယ်မိတယ်သူများငှက်တွေနေတဲ့အပင်ကြီးတွေကမြင့်လိုက်တာဒါတို့အပင်ကကြတော့နှိမ့်နေပေါ့အဲ့ဒါနဲ့ငှက်မကြီးကလည်းသူ့သားကိုနော်သူ့သားရဲ့စကားကိုတိတ်တဘောမတွေ့တာနဲ့အားပေးနှစ်သိမ့်ရတော့မယ်သူ့သားကပြောနော်ကြည့်ဒါဆိုရင်ဒါရီအမေနဲ့လိုက်ခဲ့နော်မင်းလည်း like ခဲ့ဆိုပြီးတော့ခက်မြင့်မြင့်ကိုပြန်တက်သွားတယ်အမြင့်ကြီးကိုပြန်တက်သွားတယ်အဲ့
အဲ့တော့ဒီလိုနဲ့မြေပြင်ကနေခက်မြင့်မြင့်ကြီးကိုเนาะပြန်တက်သွားတဲ့အခါမှာအောက်ကငုတ်ကြည့်ခိုင်းနေတားရေเนาะကဲအမေတို့အပင်နေအားလုံးထက်မြင့်တဲ့ကောင်းကင်ပေါ်เนาะအဲ့ဒီကောင်းကင်ပေါ်ကိုရောက်ပြီအပင်နေအားလုံးထက်မြင့်တဲ့ကောင်းကင်ပေါ်ကိုရောက်ပြီအတူတောင်အောင်ငုတ်ကြည့်ခိုင်းနေတားရေအပင်နေအားလုံးကိုမြင်ရလားအမြင့်ကနေကြည့်လိုက်တော့သူတို့အားလုံးရဲ့အမြင့်ဟာအရေးပါသေးလား။ဟောအပေါ်ကနေကြည့်လိုက်တော့ဘသူကဘသူပုံမြင့်မှန်းလဲမသိတော့ဘူး။ဟုတ်တယ်လေစိတ်ကူးနဲ့ကြည့်ကြည့်ပေါ့။အပေါ်စီကနေအောက်မှာရှိတဲ့အပင်တွေကိုငုတ်ကြည့်လိုက်တော့ဟောအောက်မှာကြည့်တော့ဒါအနှိမ့်အမြင့်နေမတူကြတာ။ဟိုးအမြင့်ဆုံးကနေအောက်ကိုငုတ်ကြည့်လိုက်တော့အပင်တွေအပင်တွေဆိုတာအကုန်လုံးကအနှိမ့်အမြင့်ကအရေးမပါတော့။အနှိမ့်အမြင့်ကအရေးမပါတော့။တွေ့လား။ตายတွေ့လားအပင်နေအားလုံးကိုအမြင့်ကနေကြည့်တော့သူတို့ရဲ့အမြင့်ဟာအရေးပါသေးတာအရာအားလုံးဟာမြေပြင်မှာပဲရှိနေကြတာပါမိတို့ကအမြင့်ကိုပြန်တန်းပလိုက်တယ်အောက်ကိုငုတ်ကြည့်လိုက်တယ်ဒီအပင်နေအားလုံးဟာမြေပြင်မှာပဲရှိနေတာပါနောက်တော့အမေတို့အမေအပင်ကိုကြည့်လိုက်စမ်းသာအပွင့်အခက်တွေဝေစားပြီးအကိုင်းနေရာဖြန့်နေတော့ပူတော်မှကြီးနေသေးတယ်မလားဒီလိုအောက်ကနေသားကြည့်ရင်သာအရှိအနှိမ်အမြင့်နေတာမတူကြတာအပေါ်ကကြည့်တော့ပိုပြီးကားတယ်ပိုပြီးတော့ကြီးတယ်ပိုပြီးတော့အရွက်အလက်တွေနဲ့ပြန့်ကားနေတယ်မဟုတ်ဘူးလားအပေါ်ကနေကြည့်လိုက်တော့နော်အဲ့တော့အပင်ရဲ့အနှိမ်အမြင့်အရှိအကြီးဒါတွေကိုအမေတို့ပြင်လို့မရဘူးသားတပင်ကတော့သူကြီးရင်ကြီးမှာပဲရှင်ရှင်မှာပဲမြင့်ရင်မြင့်မှာပဲနှိမ်ရင်နှိမ်မှာပဲဒါတွေကိုအမေတို့လိုက်ပြင်လို့မရဘူးသားရေဒါပေမဲ့အမေတို့ကအမြင်ကိုတော့ပြောင်းလို့ရတယ်အပင်ကိုတော့ပြောင်းလို့မရဘူးအပင်ကိုပြောင်းလို့မရဘူးအမြင်ကိုပြောင်းပလိုက်လို့ရတယ်အခုသားအပေါ်စီးကနေကြည့်လိုက်တော့ကျင်အမြင်မပြောင်းသွားဘူးလားအမြင်ပြောင်းသွားရင်အတွေးပြောင်းသွားတယ်မဟုတ်ဘူးလားပို့ပြီးတော့စိတ်သက်သာရရသွားတယ်မဟုတ်လားငှက်ကလေးကိုပြောငှက်အမေနော်ဒါကြောင့်အမေတို့ရဲ့အပင်ပုံစံဘလို့ပဲဖြစ်ပါစေအမြင်ပုံစံပြောင်းလိုက်ရင်အတွေးမှန်သွားလိမ့်မယ်နော်အတွေးမှန်သွားလိမ့်မယ်ဒါကြောင့်ဘဝမှာသားကြီးတစ်ခါတလေမှာမလိုလားအပ်တဲ့နှိုင်းရှင်မှုတွေမလုပ်ပါနဲ့တစ်ခါတလေတစ်ခါတခါတစ်ပင်အမြင့်မှာနော်ရနာမိလေလေပို့ပြီးတော့လေတိုက်ခံရလေလေမဟုတ်ဘူးလားအခုကြည်စမ်းအပင်နေအားလုံးထက်အမေတို့ကပုံမြင့်အောင်ပြန်တန်းလိုက်တော့အော်လေတိုက်လေးလေးဘာဖြစ်လဲပို့ပြီးတော့ပြန်ဝဲလို့ကောင်းနေလေပဲတိုက်လာတဲ့လေကိုပါလေဟုံစီးပလိုက်ရုံပဲအဲ့လိုမျိုးစိတ်နဲ့နေစမ်းပါအဲ့လိုမျိုးစိတ်နဲ့နေစမ်းပါဘာမှတိမ်ငယ်တဲ့အတွေးတွေနော်အတိတ်ပဲမရှိတဲ့အတွေးတွေအကျိုးမရှိတဲ့နှိုင်းရှင်မှုအတွေးတွေနဲ့ကိုယ့်ရဲ့စိတ်ကိုဘယ်တော့မှအာမနေစေနဲ့ကိုယ့်ရဲ့စိတ်ကိုဘယ်တော့မှအာမနေစေနဲ့ရမယ်နော်အဲ့တော့ငှက်အမေကြီးကငှက်သားလေးကိုပြောနေတယ်ဆိုပြီးမှလည်းကျွန်တော်တို့ဒီပုံမြင်မှာကျွန်တော်တို့ရဲ့တခါတလေမြင်တဲ့အတွေးတွေအမြင်တွေကိုစင်ချင်းမိသွားအောင်အတွေးမှန်သွားအောင်ပြောပြနေသလိုပဲเนาะအဲ့လိုမျိုးဖြစ်ပါတယ်နောက်ပြီးတော့ဘယ်တော့မှတစ်ဖက်သားရဲ့အခြေအနေတစ်ဖက်သားရဲ့အမြင်အနှိမ့်အဲ့ဒါတွေကိုဘယ်တော့မှအမြင်နဲ့မဆုံးဖြတ်နဲ့အမြင်နဲ့မဆုံးဖြတ်နဲ့အားလုံးကိုမြင်ရတဲ့အမြင့်ပေါ်မှာပြန်တန်းကြည့်အောင်စူးစမ်းပါအောက်မှာပဲနေနေအောက်မှာပဲတွေ့ရတဲ့အရာတွေပဲတွေ့ရလိမ့်မယ်ကျွန်တော်လည်းပြောခဲ့ပူပါတယ်အမြင့်ရောက်မှအမြင့်ကျယ်မယ်အမြင့်ကျယ်မှအမှန်မြင်မယ်ဆိုတာကျွန်တော်ပြောခဲ့ပြီးသားဒီ story လေးကလည်းဒီတိုင်းပဲအဲ့တော့အမြင့်ရောက်အောင်သာပြန်တန်းလာရင်အမြင်တွေပြောင်းသွားမယ်အမြင်တွေကျယ်သွားမယ်အမှန်တိုင်းမြင်သွားမယ်အောက်မှာကြည့်တော့ဒါအပင်တွေကရှည်တယ်နှိမ့်တယ်တွေဖြစ်နေတာအပေါ်စီးကနေကြည့်လိုက်တော့အားလုံးဟာဘာမှတိတ်မကွာဘူးသူတို့ကအားလုံးကမြေပြင်ပေါ်မှာအတူတူပဲမြေပြင်ပေါ်မှာအတူတူပဲအဲ့ဒီတော့အောက်ခြေမှာဘာမှမဟုတ်တဲ့ရှင်ပြိုင်မှုတွေပြိုင်ဆိုင်မှုတွေနဲ့အချိန်ကုန်နေကြတဲ့သူတွေကိုတွေ့ရလိမ့်မယ်ကိုယ်မှာရှိတဲ့အရာတွေကိုတံပိုးထားဖို့လို့ကိုယ်မှာရှိတဲ့အရာတွေတံပိုးထားတခြားသောသူတွေရဲ့အကြောင်းတွေတခြားသောသူတွေရဲ့အရာတွေကိုသာစိတ်ဝင်စားပြီးအားငယ်လိုက်ကြည့်ပြီးတော့အားငယ်နေတဲ့သူတွေရဲ့လောကမှာအများကြီးတယ်
ငှက်ကလေးကိုပြောဒါလည်းအလိုမျိုးမဖြစ်စေနဲ့သူများကိုလိုက်ကြည့်မနေနဲ့ပေါ့ကိုဘာသာကိုအမြင့်ပြန်နိုင်အောင်ဒါစ조사နေသူများကိုလိုက်ကြည့်ပြီးတော့ချိန်ကုန်ပြီနဲ့အားငယ်မနေနဲ့ဟုတ်ပြီနော်အဲ့လိုမျိုးဖြစ်တယ်ရမယ်နော်အဲ့တော့ဟိုဘက်ကကြီးသားအမိတွေကတပင်အမြင့်ကြီးပေါ်မှာနေရတယ်အဲဒီလိုမျိုးပြောအတောင်သူဦးကြီးတွေကိုကြီးကြီးလိုက်ကြီးသားအမိနဲ့အမေတို့သားအမိနဲ့ဆိုရင်ဘသူ့ကိုပို့ချက်တယ်လို့ထင်လဲအဲသူ့သားလေးကိုအားငယ်နေမှာဆိုလို့ပြောတယ်เนาะသူကအော်အော်ငှက်လေအမေတို့ကလည်းကြီးသားအမိတွေလိုပါပဲအစင်မွဲအယောင်မွဲတွေပါပဲဒါပေမဲ့အမေတို့ကအတန်တားတယ်ကြီးတွေထပ်ပို့ပြီးအတန်တားတယ်မဟုတ်ဘူးလားเนาะကြီးမဲသားအမိကတော့တစ်ပင်အမြင်ကြီးမှနေရပေမဲ့တောင်သူဦးကြီးတွေကမေတို့ရဲ့အတန်လေးကိုပို့ပြီးတော့နှက်တက်ကြတယ်ချက်ကြတယ်ဒီလိုပဲပေါ်တဲ့လူတိုင်းစီမှာသူ့ရဲ့အာသာချက်အားနည်းချက်တွေကိုစီရှိကြမှာပဲအာသာချက်အားနည်းချက်ကိုစီရှိကြမှာကို့ဘွားကိုတန်ဖိုးထားကို့အချင်းတွေကိုတန်ဖိုးထားသူများအချင်းတွေကိုလိုက်ကြည့်ပြီးတော့တိမ်ငယ်အားငယ်နေမဲ့အစားကို့ဘာသာကိုအမြင့်ရောက်အောင်ပြန်တန်းပြီးတော့အမြင့်ကျယ်အောင်လုပ်ဖို့လိုတယ်ဟုတ်ပြီနော်ကို့ရဲ့အချင်းတွေကိုလက်ခံဖို့လိုတယ်ဘဝဆိုတာသူများတွေနဲ့လိုက်နှိုင်းရှင်ဖို့မဟုတ်ဘူးရှင်ပြိုင်ဖို့မဟုတ်ဘူးရင်ဆိုင်ဖို့ကအဓိကနော်ကိုဘွားကိုယ်တိုင်တိဆောက်ယူရမှာအချိုးရှိဖို့တန်ဖိုးရှိရှိနဲ့ဖြတ်တန်းဖို့ဘယ်သူတွေဘာပဲလုပ်နေလုပ်နေနော်ကောင်းတာတွေဘယ်သူကောင်းကောင်းမကောင်းကောင်းကိုယ်တွေကောင်းအောင်နေမယ်နော်အဲ့ဒီလိုမျိုးလေးနဲ့ဖြတ်တန်းပါဘဝဆိုတာရှင်ပြိုင်ဖို့မဟုတ်ဘူးရင်ဆိုင်ဖို့ပဲကြောက်နေတော့လိုက်ရှင်ပြိုင်နေဖို့မဟုတ်ဘူးအကောင်းဆုံးကြုံလာသမျှအခက်အခဲပြဿနာအခြေအနေပေါင်းများစွာကိုလိုက်ပြီးတော့ရင်ဆိုင်နိုင်ဖို့ဖြစ်တယ်။ပြိုင်နေရတာလည်းကမောပြိုင်စရာမလိုကိုယ့်အကိုသာမြင့်အောင်လုပ်နေလေ။အဲလိုက်ပြိုင်နေတာမှမဟုတ်တာကိုယ့်ဘာသာကိုတိုးတက်အောင်လုပ်နေတာသူများနဲ့လိုက်ပြိုင်နေတာမဟုတ်လိုက်ပြိုင်နေဖို့လည်းအချိန်မရှိဘူး။ဘာဖြစ်လို့လဲကိုယ့်ကိုတိုးတက်အောင်လုပ်နေတယ်ကိုယ့်ကိုမြင့်မားအောင်လုပ်နေတယ်ကိုယ့်ကိုကြီးပွားအောင်လုပ်နေကိုယ့်ကိုတိုးတက်အောင်လုပ်နေအဲ့ဒါကိုယ့်ကိုပြိုင်နေတာပဲသူများနဲ့ပြိုင်စရာမလိုကိုကကြော်တက်သွားလေဟုတ်ပြီနော်အဲ့ဒီလိုမျိုးဖြစ်ပါတယ်နော်အဲ့ဒါဒီစတိုရီလေးကနော်ငှက်သားအမိလေးပြောပြတယ်နော်ငှက်အမေကနေပြီးတော့ငှက်သားလေးကိုပြောပြတယ်အကြောင်းလေးကလည်းအားလုံးရဲ့အတွေ့အကြုံမှာဒီပုံပြင်လေးကြောင့်အတွေ့အကြုံလေးရသွားမယ်ခွန်အားလေးတစ်ခုရသွားမယ်လို့ယုံကြည်ပါတယ်ဟုတ်ပြီနော်ညွှန်ကြည့်ပါအဲ့တော့ကိုကလည်းတွေးကြည့်ကြည့်ပါသူများတွေကိုလိုက်ကြည့်မိနေလားသူများရဲ့အပင်တွေသူများရဲ့အပင်တွေဆိုသူများရဲ့အခြေအနေတွေပေါ့အပင်တွေတယောက်နဲ့တယောက်မှမတူတာခုနကငှက်ကလေးတွေလိုမျိုးငှက်မေးပြောတဲ့စကားလေးနော်ပုံမြင်ထဲမှာတော့မပါပါဘူးငှက်မေးပြောရဆိုကျွန်တော်ပြောတာနော်အပင်တွေကိုအမေတို့ပြောင်းလို့မရအောင်အမြင်တွေကိုအမေတို့ပြောင်းလို့ရတယ်ဒါပဲအပင်နေမြင့်ဖို့ထက်ကျွန်တော်တို့အမြင်နေမြင့်မှန်မြင့်မားဖို့လိုတယ်အမြင်နေအသိဉာဏ်နေအတွေးအခေါ်အမြင်နေလို့ခေါ်တာပေါ့အတွေးအမြင်နေမြင့်မားဖို့လိုအပင်မြင့်တာထက်လေဟုတ်တယ်မအခုအမေတို့ကအမြင်ဆုံးကိုပြန်တန်းလိုက်တော့အပင်နေဘလောက်မြင့်မြင့်အဲ့အပင်တွေမြင့်တာထက်အမေတို့ကအမြင့်ဆုံးပြန်တန်းလိုက်ရင်မြင့်နေဆိုတဲ့အရာတွေအားလုံးအောက်ငုတ်ကြည့်လို့ရတယ်အောက်ငုတ်ကြည့်လို့ရတယ်အောက်ချေမှာသူကသူရှင်ပြိုင်နဲ့သူကပြိုင်နော်အပေါ်စီးကနေကြည့်နိုင်ဖို့စူးစမ်းအောက်မှာဖြစ်ပျက်နေတဲ့အရာတွေဒီလိုမျိုးဖြစ်တယ်ပဝင်းကျန်တိုင်းဝိုင်းမှာအမြဲဖြစ်နေတဲ့အချက်တွေပေါ့တဲ့နော်ဟုတ်တယ်စနုပ်ကြီးမင်္ဂလာပါနော်ຫນွေထွေຫນွေထွေမင်္ဂလာပါနော်လက်ရှိကြုံနေရတဲ့ပဝင်းကျန်အခြေအနေမှာအဲ့ဒီလိုမျိုးဖြစ်တယ်ဆိုတော့ဘဝဟာခုနကပြောသော်သူများကိုလိုက်ကြည့်ပြီးခံစားနေရမှာမဟုတ်ဘူးဟိုသူကိုယ့်တတာတွေလည်းရှိမှာပဲကိုယ့်ထက်မတာတာတွေလည်းရှိမှာပဲကိုယ့်ထက်မြင်းနဲ့အပင်တွေလည်းရှိမှာကိုယ့်ထက်နှိမ့်နဲ့အပင်တွေလည်းရှိမှာအပင်အရေးမကြီးဘူးအမြင်ကအရေးကြီးတယ်အမြင်ပြောင်းလို့ရတယ်အပင်တွေကိုတော့ပြောင်းလို့မရဒါပေမဲ့အမြင်ပြောင်းရင်အပင်တွေပြောင်းသွားလိမ့်မယ်အခြေအနေပြောင်းသွားလိမ့်မယ်လို့ပြောကိုယ့်အခြေအနေကိုယ်တိုင်းမြင့်မားတိုးတက်အောင်လုပ်နေဖို့ပဲဒါဟာသူများနဲ့လိုက်ပြိုင်နေတာမဟုတ်ကိုယ့်ကိုယ်တိုးတက်အောင်လုပ်နေတာသူများနဲ့လိုက်ပြိုင်နေတာမဟုတ်ပြိုင်စရာအကြောင်းလည်းမရှိဟုတ်တယ်တမင်လိုက်ပြိုင်တာမဟုတ်လေကိုယ့်ကိုယ်တိုးတက်အောင်လုပ်တာ
ကိုကိုအောင်မြင်အောင်လုပ်တာကိုပါတာကိုနော်ဟိုကြီးပွားအောင်လုပ်တာအဲ့လိုမျိုးလုပ်နေတာဖြစ်တယ်ဘသူစီဘသူထက်မှတာခြင်းလို့လုပ်နေတာမဟုတ်ဘူးလေကိုကကိုတိုးတက်အောင်မြင်ခြင်းလို့လုပ်အဲဒါကြောင့်နော်သူများရင်းနဲ့လိုက်နိုင်စရာလည်းမလိုဘူးရှင်ပြိုင်စရာလည်းမလိုကိုကကိုရင်ဆိုင်နေဖို့ပဲလိုတယ်ခုနပြောသလိုရှင်ပြိုင်ဖို့အထက်ရင်ဆိုင်ဖို့ကိုကြိုးစားရင်ဆိုင်ဖို့ကြိုးစားငါဘယ်လိုရှင်ပြိုင်မလဲဆိုတာတည်းငါဘယ်လိုရင်ဆိုင်မလဲလို့တွေးကြုံလာသမျှအခက်ခဲတိုင်းကိုအကောင်းဆုံးရင်ဆိုင်ဖြတ်သန်းနိုင်တာဟာအကောင်းဆုံးရှင်ပြိုင်ခြင်းပဲနော်တက်တမင်တက်ကြီးလိုက်ရှင်ပြိုင်စရာမလိုကို့အလုပ်ကိုလှုပ်ပြီးတော့ကို့ဘာသာကိုကို့အခြေအနေမနစ်ကထက်ဒီနှစ်ဒီနှစ်ထက်နောက်နှစ်ပိုတာလာအောင်ကို့ဘာသာကိုလှုပ်သွားရုံပဲကို့ကိုစူးစမ်းရုံကိုအေးချင်းနဲ့ကိုဘသာကိုပြန်ကိုဝင်ငွေနဲ့ကိုဘသာကိုပြန်ဟိုးလွန်ခဲ့တဲ့တစ်နှစ်ကဝင်ငွေထက်အခုဝင်ငွေပိုတားရမယ်ကိုကိုကိုပြန်မိမိသားမိမိရဲ့အကောင်းဆုံးပြန်ပဲကိုကိုရှင်ပြန်နေသူများနဲ့လိုက်ပြန်စရာတော့မလိုတော့နော်ပူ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 ပြီးတော့တိုးတက်လာဖြစ်တယ်အဲ့တော့ကျွန်တော်တို့ကသဘာဝကဟုတ်တယ်သူများတွေကိုလိုက်ကြည့်နေမိတယ်နော်လိုက်ကြည့်နေမိတယ်နော် Facebook ပဲတုံးတုံးပတ်ဝန်းကျင်ကိုပဲကြည့်ကြည့်ရက်ွက်ထဲမှာပဲနေနေသူလောက်ကိုင်းကိုလောက်ကိုင်းလူကသဘာဝအရလိုက်ရှင်မိတယ်သူကြတော့ကိုကြတော့သူတို့အခြေအနေကိုအခြေအနေသူတို့အနေထားကိုအနေထားသူတို့တတ်မှုကိုတို့တတ်မှုသူတို့ကကိုတို့ကအဲသူနဲ့ကိုအမြဲတမ်းလိုလိုက်နှိုင်းတယ်နော်ကောင်းတာလည်းရှိသလိုမကောင်းတာလည်းရှိတယ်မကောင်းတာကပို့ပြီးတော့များတယ်နော်နှိုင်းရှင်မှုမှာအဲတခါလေမှစိတ်မတတာဖြစ်တယ်တိမ်နေစရာတွေဖြစ်တယ်နော်နှိုင်းရှင်ကြည့်လို့နော်ကိုအတွက်ပိုအချိုးရှိတယ်ပိုပြီးတော့တိုးတက်အောင်အားလဲသူတို့လိုမျိုးအောင်မြင်အောင်လုပ်ရမယ်ဆိုတော့ positive ပဲရအောင်တော့သူရမှာတကယ်လို့နှိုင်းမိသွားတယ်ဆိုရင်တော့မှလေသူများနဲ့နှိုင်းမိသွားတယ်ဆိုရင်ဟုတ်တယ်ဟိုတမင်လိုက်မနှိုင်းရဘူးလို့ပြောနှိုင်းဒါပေမဲ့မသိငယ်နဲ့လေနှိုင်းကြည့်မိသွားရင်လေဟာငါပိုပြီးတော့သူတို့တော့ဒီလိုစူးစမ်းရပဲကိုလည်းဒီလိုမျိုးစူးစမ်းရမှာပဲဟုတ်ပြီနော်အဲ့လိုမျိုးဖြစ်တယ်ဒီလိုမျိုးစူးစမ်းဆိုကိုကတဘာဝအရာနှိုင်းရှင်မိသွားပြီတွေးမိသွားပြီသူတို့အခြေအနေကိုအခြေအနေသူ့အနေထားကိုအနေထားအဲ့လိုမျိုးတွေးမိသွားပြီဆိုရင် positive ပဲရအောင်တွေးရပြောင်းရနော်ကိုလည်းပို့စူးစမ်းရမယ်ကိုပို့တွန်းအားပို့ဖြစ်စေကိုပို့ပြီးတွန်းအားပို့ဖြစ်စေသူများတွေအဆင်ပြေနေတာကိုကြည့်ရင်ကြည့်ပြီကိုကလည်းအဆင်မပြေဘူးသူများတွေကအဆင်ပြေနေတယ်လူတဘာဝရတိမ်ငယ်စိတ်ဝင်သွားတတ်တယ်အားငယ်စိတ်ဝင်သွားတတ်တယ်သူတို့ကအဆင်ပြေလိုက်တာကိုကြတော့အဆင်မပြေဘူးအားငယ်စိတ်ဝင်ပြီးစိတ်တက်ကြသွားဒါနဲ့ပြီးဆုံးသွားပြီဆိုအဆင်မပြေဘူးဒါဒီနှိုင်းရှင်မှုက negative ဘက် minus ဖြစ်သွားစေတော့နှိုင်းရှင်မှုဖြစ်သွားအဲ့လိုမဟုတ်ဘဲနဲ့ကိုကအဆင်မပြေဘူးသူများတွေကအဆင်ပြေနေဒါလောက်တော့ဖြစ်တာငါအဆင်ပြေအောင်ငါစူးစမ်းငါသူများတွေကိုလိုက်ကြည့်မနေတော့ဘူးနော်သူတို့လိုကိုအဆင်ပြေအောင်လုပ်သူတို့ထပ်ပိုအဆင်ပြေအောင်လုပ်သူတို့တောင်အဆင်ပြေသေးရပဲငါလည်းဘာလို့အဆင်မပြေရမှာလဲငါအားတင်းရအားငယ်ရမှာမဟုတ်ဘူးအားတင်းရအားတင်းရပိန်ငယ်ရမှာမဟုတ်ဘူးအားမွေးရမခံကျင်စိတ်လို့လဲခေါ်တာပေါ့နော်မခံကျင်စိတ်ဆိုတာရှိရစူးစားကျင်စိတ်ဆိုတာရှိဒါကရင်ဆိုင်တာပဲသူနဲ့လိုက်ပြီးရှင်ပြိုင်တာမဟုတ်ဘူးနိုင်ရှင်မိတာဒါပေမဲ့ဘာဖြစ်လဲ positive ပဲရအောင်တိုးတက်အောင်လုပ်တာဒါကြောင့်တခါတလေအဲ့ဒီလိုမျိုးနှိုင်းရှင်ပြီးသွားရင်နှိုင်းရှင်မှုကိုခုတုံးလှုပ်ပြီးတော့ motivation ယူอ่ะစိတ်ခွန်အားယူอ่ะစိတ်တက်ကြရမှာမဟုတ်ဘူးဒါပေမဲ့အတွေးမမှန်ရင်စိတ်မထားတက်ရင်နော်စိတ်မထားတက်တဲ့သူအဖို့အဲ့လိုမျိုးနှိုင်းရှင်မှုမျိုးဟာရာခိုင်နှုန်းအတော်တော်များများရတော့ဘာဖြစ်သွားစီလဲစိတ်ထဲမှာအားငယ်စိတ်ဝင်သွားစီတိမ်ငယ်စိတ်ဝင်သွားစီအားနေချက်ဖြစ်သွားစီအားနေစိတ်ဝင်သွားစီနော်အဲ့တော့ကိုယ်ကိုယ်စိတ်ကိုယ့်ရဲ့အတွေးကိုကိုယ်တိုင်နော်ပိုင်းနိုင်တယ်ရင်ဆိုင်နိုင်တယ်နော်တွေးနိုင်တယ်ဆိုလို့ရှိရင်နော်လိုက်နိုင်ရှင်ပေါ့နော်ကိုယ်စိတ်ကိုနိုင်တယ်ဆိုရင်တော့နိုင်ရှင်ပြီးရင်အားပဲယူအားယူရမယ်သူများကိုလိုက်ကြည့်ပြီးအားကျနေရလားကားပဲအားကျတယ်ဆိုမကောင်းဟုတ်တယ်မအားတက်နေမှကောင်းမအားတင်းနေမှကောင်းမအားရှိနေမှကောင်းမတကယ်လို့ကိုကသူများကိုကြည့်လိုက်တိုင်းအားရှိတယ်ဆိုရင်တော့ကြည့်သူများကိုကြည့်လိုက်တိုင်းအားတွေပြုတ်ကြသွားတယ်ဆိုလို့ရှင်တော့ပဋိဌာပေါ့ကို့အတွေးကိုတတိဌာ
他讲男性嘛，没男性嘛，唔标，白白一级人，对男木啊一级。这个如果对面的对面的亲戚多几位男性呢，看他看他谁在家呢？说，可能标得了呗。啊，边有标路标，啊面有标路压的，啊对有标路压的。哎，面呢啊对有没标哪一边呢？对面有来几面呢？喏，没几面路边打嘛呗。啊，别说了，都进 minus 的别多。好点嘛？阿龙某边呢？给周家把说，对面文贵的，面还多巴雅西的，都周家了，对面行，俺周家俺来亚马呗，他呗来比比。阿龙就表对哪样了？鸡不？阿龙妈妈问，对面文贵的面还样？俺家了没呀？我就谁在家了？阿拉阿拉卡呗 minus 呗。喏，阿罗，对面去那个来鸡比了，男性。真的 solution 咯，故意 positive mindset 开嘛言咯，来几边阿有，喏，都罗哩不罗老罗多得哒，都罗哩不罗做啥来罗大一下多啦，都罗哩不罗阿偷开罗滴罗钱哩骗哒，阿我嘛骗难无啦，都罗当滴罗老远滴罗没有压的啦，阿来把骗罗没压嘛，阿来老阿来骗嘛呗，阿没老罗当嘛骗的呀，阿他老人滴这当不压一压我嘛，阿嘛来以前的事，阿嘛来算阿的事。好比呢，哎，俺们有你那种，给我便秘了，做啥了呀？他嘞，对面呢来新疆那么好多，对面也吃牛，苦中了，等一下变成阿油的 leverage 油的了靠，对面也吃牛，阿油比较阿毛耶，阿毛油的呢，阿拉嘎呗，对面吃牛多几比谁在家里变烂阿拉嘎呗，俺们有多几人谁在家里变烂没呢？进又没进呢？阿拉没记得阿讲子，反正打卡进打卡，喏，谁个阿表表姐打卡进打卡阿表姐，谁个进谁个表姐，阿拉秘密个，谁在家是咩呀？没记得阿讲子，秘密有定个是咩呀？没记得阿讲子，哎，这个路机密都还机密人对密人嘞，阿木呀阿丁，喏，这路里这路苗里做啥个嘞？这路苗里后面个嘞？啊，所以这里头，就是咱们后面养老们，哎，大哈，啊，都有了，喏，都有了，阿家了，那阿里有家了么？阿家都有了，阿里表家了么？喏，哎，里面偏巴嘞，喏，那木那有啥路可了么？那木那有，后面都打开了，都转了那木那有。什么比家凶多了，都转了那木那有啊？哦，都罗哩。把讲地都撇多了嘞，是不？那么难有啊？过来家人没撇啊？上进也没？对面阿妈的也来等俺咋有了不？而对面阿面母也来等俺咋有？对面诶，家小母也来等俺咋有？对面的有来几人等俺咋压的人？人家几里等俺咋人家压的呗？等俺咋压没准了来几？把等俺咋阿妈没压的边，就不行了来没几呢？过过楼下是个楼呢？而对面里有来几斤冰牙不？喏，对面里有来几个？刚就撇通谁没算计？刚就没撇通谁钱没进，没撇通也没进呢？好比了，对面里有来几个？阿古多撇没算没进呢？古多撇没算计？你都没有？阿罗莫问了，对面里有来几个呢？我多大的出生的多？温塞，喏，阿拉那边过阿古多的么？前两公就来没去。阿拉里说，他不管做伊么办嘞，也伊么办嘞，买做买股票，高呢也做高呢也，他啊，是蛮看规模呗。Life and success 嘛，不管嘞嘛，你谈钱，阿滴路你谈呀，阿路么的你，你谈得，那个谁收拾阿里种，多加片是阿里种，谁滴个捏，阿里样捏，不管伊阿么表么选，跟你的你无人来无求来，阿表么选，谁么得么难，阿不撇得你阿啦。哦，不好意思，但不没修，你没有对比了。阿拉讲谁在家是呀？对的，撇的，喏。阿拉内在谈得不露的，对的面得不露的。老家内在就那些，对的面得不露的。别，喏，爷爷奶奶来接比了，看啥呢？阿拉讲呗，但不是的，这呢。工作啊，
จู้แม่ซอกงตัวเนาะอืออะยังน้องก็เปลี่ยนแบบดิโอไลฟ์จีเลยไลฟ์ดิโอជីบีนอกไปมาเนาะปูบีโตตับโกโก้เว้ยเนาะชิมใจนี่แหละอะล่ะอก้องซ้อมเว้ยเนาะเราก็เลยជីผิดดาเว้ยជីอ่ะมาสรแล้วก็ชื่อดาเว้ยชาเปลี่ยนแบบดิโอไลฟ์จีだแม้ជីพี่တော့คุณน่ะပြောตะโลမိုင်းနပ်စ်တွေဖြစ်စင်ရင်တော့မကောင်းဘူးကျွန်တော်စီးပွားရေးเนาะမာလဲသင်ရတာပြိုင်ဘက်တွေကိုကြည့်ချင်းကြည့်ရရိုးကြည့်တာမဟုတ်ဘူးလေ့လာတာလို့ခေါ်တယ်เนาะ customer competitor ပြိုင်ဘက်ကိုပြိုင်ဘက်တွေ analysis လုပ်ရ customer เนาะ sorry competitor တွေပြိုင်ဘက်တွေရဲ့အခြေအနေပြိုင်ဘက်တွေပဲခြေလန်းလန်းနေလဲပြိုင်ဘက်တွေသူတို့ဘယ်လို marketing လုပ်နေလဲပြိုင်ဘက်တွေဘယ်လိုမျိုးရောင်းချနေလဲပြိုင်ဘက်တွေရဲ့အနာဂတ်အစီအစဉ်ကဘာတွေလဲဒါပေမဲ့ကြည့်ပြီးတော့เนาะဘာလုပ်တာလဲဆိုတော့ခုနပြောသလိုငါတို့သူ့ထပ်ပိုကောင်းဘာတွေစူးစမ်းလို့ရမလဲ positive ဖြစ်အောင်ပဲတွေးတာ positive ဖြစ်အောင်ပဲတွေးတာเนาะပြိုင်ဘက်တွေကိုသွားကြည့်ပြီးလို့ကိုယ့်လုပ်ငန်းပိုတိုးတက်စေတယ်ဆိုလို့ရှင်ပြိုင်ဘက်ကိုကြည့်လေလေကိုယ့်လုပ်ငန်းပိုတိုးတက်လေလေသူနဲ့လိုက်ပြိုင်တာမဟုတ်ဘူးသူ့ကိုကြည့်ပြီးနမူနာယူပြီးတော့သူ့ထက်တောင်းကိုယ့်ဘာသာကိုစ조사တခါလေလေမှပြိုင်ဘက်တရားလဲကိုယ့်ကိုအများကြီးသင်ခန်းစာတွေပေးပညာတွေပေးပညာတွေပေးရဆိုလဲပညာယူတက်မှတချို့ပညာမယူတက်ပြိုင်ဘက်တွေသွားကြည့်ပြီးအကုသို့ပဲယူပြီးပြန်လာပညာယူပြီးပြန်လာနိုင်ရင်ပညာတွေရလာတာပေါ့ပြိုင်ဘက်10ယောက်ရှိရဆိုပါစို့ပြိုင်ဘက်1ကိုကြည့်လို့ပညာတစ်ခုရပြိုင်ဘက်2ကိုကြည့်လို့ပညာတစ်ခုရပြိုင်ဘက်3ကိုကြည့်လို့အသိပညာအတွေ့တစ်ခုရပြိုင်ဘက်10ခုစလုံးကိုက analysis လုပ်တာသူတို့ရဲ့ strategy သူတို့ရဲ့ plan သူတို့ရဲ့ mission သူတို့ရဲ့ goal ပန်းတိုင်းဒါတွေလိုက်ကြည့်တော့10ခုရတာပေါ့ကိုအဲ့ဒါကြီးအကုန်လုံးပေါင်းဆက်ပြီးကိုယ့်လုပ်ငန်းအောင်ကိုတောင်းလို့တောင်းလို့တော့ဒီ10ပြိုင်ဘက်10ခုထက်ကိုလုံငန်းကလည်းပို့ပြီးတော့ထင်ရှားလာအဲဒီလိုမျိုးအဲ့တော့အရာရာတန်း landing မယ်သင်ယူခြင်းမယ်သင်ယူခြင်းမယ်သူများကိုသွားကြည့်ပြီးတော့အားကြတာတွေစိတ်တက်ကြတာတွေသိငယ်နေတာလဲဆိုတော့အကုန်လုံး minus တွေကြအကုန်အဲ့လိုမျိုးမဖြစ်စေဘဲနဲ့ပုံမူတိုးတက်လာစေအောင်လုတ်တက်ရလုတ်တက်ရဒါပညာပဲเนาะအဲ့တော့ဟိုဂျိုင်ဘက်တွေကိုဂျိုင်ဘက်တွေပဲဖြစ်ဖြစ်တခြားလူတွေပဲဖြစ်ဖြစ်မကြည့်ရဘူးလို့မပြောဘူးမနိုင်ရှင်ရဘူးလို့လည်းမပြောပါဘူးဒါပေမဲ့နိုင်ရှင်မိခဲ့ရင်ကြည့်မိခဲ့ရင်เนาะဝင်ပြီးတော့ဆက်စုမိခဲ့ရင်ကိုယ့်အတွက်အကျိုးရလက်ကြံအောင်တော့တွေးကြပါလို့ပြောချင်တာမြင်ပါလို့ပြောဟုတ်တယ်မလားကြည့်ပြီးစိတ်တက်ကြရင်လည်းကားပဲကြည့်ပြီးတော့အမှန်မြင်တယ်စိတ်တက်တွေတက်လာတယ်ဆိုရင်ပိုကောင်းတာပိုကောင်းတာတခါလေပြိုင်ဘက်တွေကိုကြည့်ရင်လည်းကိုအားနဲ့ချက်တွေကိုပြန်မြင်တယ်ဘလောက်ကောင်းနော်အဲ့လိုမျိုးဖြစ်ပါတယ်အတွေ့အကြုံကြောင့်အမှားနဲ့တလို့အမှားကြောင့်လည်းအတွေ့အကြုံရဟုတ်ပါပြီနော်ကျေးဇူးပါအလုရှောင်ရင်ကိုစီကအဓိကဘာတွေရှိတယ်လဲအလုရှောင်ရင်လေအလုရှောင်ရင်ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒါမဲ့ तू အလုရှောင်ရင်ဆိုတော့เนาะမေးတော့ knowledge and skill ရဲ့ experience ရဲ့လေဒီ3ခုလေဒါပြောခဲ့ပူပြီးတာပဲเนาะ knowledge ရှိရမယ် skill ရှိရမယ် experience ရှိရမယ်အကိုဘက်မှာရှိရမယ်အဲ့ဒါကဘယ်ရလဲလာ3လုံးကရတယ်ဒါရှင်းရှင်းလေးပဲပြောခဲ့ပြီးသွားပြီเนาะလေ့လာရင် knowledge ရလေ့ကျင် skill ရလက်တွေ့လုပ်ရင် experience ရအခြေခံပဲအလုလုပ်ရင်ကိုယ်မှာပါရှိရမယ်knowledge ရှိရမသိပဲလုပ်လို့မရ skill အလုပ်ကျွမ်းကျင်မှုရှိရဒါမှခန့် app ကျွမ်းကျင်မှုရှိရ experience အတွေ့အကြုံရှိရအဲ့ဒါအဓိကပဲ interview မှာလည်းဒါပဲမင်းဘာတွေသိထားလဲ knowledge မင်းဘာလုပ်တတ်တယ်လဲ skill တချို့သိပဲသိတယ်မလုပ်တတ်ဘူးအာကျွန်တော်သိတာဘောသိတာဘောသိတာဘောလုပ်တတ်လားဆိုမလုပ်တတ်ဘူးကျွမ်းကျင်မှုမရှိသိတော့သိနော်မာကတ်တင်းတည်လားတည်တယ် definition တွေဘာတွေရွတ်ပြတယ်ဘာလို့သူအလွတ်ကျထားတာဟို
မားကတ်တင်းစကီးစ်ကကြတော့မရှိဘူးဖြစ်သွားတယ်အတွေ့အကြုံနဲ့အရေးကြီးတာကြုံဘူးလားလှုပ်ဘူးလားဘယ်နှစ်နှစ်အတွေ့အကြုံရှိသလဲဘယ်မှာလှုပ်ဘူးတဲ့အတွေ့အကြုံရှိသလဲဘယ်လောက် experience ရှိသလဲအဲ့တော့အနည်းချုပ်ဖြေရရင်တော့လှုပ်ရှားဖို့အတွက်လှုပ်ရှားမဲ့လူဟာအလုပ်လိုချင်တဲ့သူဟာဘာတွေရှိထားရမလဲ knowledge ရယ် skills ရယ် experience ရယ်ရှိထားရနော်ဟုတ်ပြီနော်အဲ့မှာ knowledge နဲ့ skill နော်ကျွမ်းကျင်မှုရှိရမယ် knowledge ရှိရအဲနော်အဲ့ဒါပါထပ်ပေါင်းရင်တော့အဲ့ knowledge skill experience ကလူတော်ဖြစ်စေလူတော်ဖြစ်ရဒါပေမဲ့ခုနကပြော attitude တို့နော် mindset တို့အဲ့ဒါတွေကတော့လူကောင်းဖြစ်စေဆိုတော့မြန်မာလူပြောလူတော်ဖြစ်ရမယ်လူကောင်းဖြစ်ရကောင်းသောလူဖြစ်ဖို့အတွက်ရိုးသားရမယ်ဖြောင့်မတ်ရမယ်စရိတ်တကောင်းရမယ်နော်စိတ်ဓာတ်ကောင်းရမယ်ဒါတွေအကုန်ပါတာပေါ့လူကောင်းဖြစ်ဖို့လူတော်ဖြစ်ဖို့အတွက်ကျွမ်းကျင်ရမယ်သိရမယ်အတွေ့အကြုံရှိရအဲ့လိုမျိုးရပါမယ်နော်ကျွန်မကတော့အဓိပ္ပာယ်ရှိတဲ့ဘုဒ္ဓဗီဒီယိုဖိုင်တွေပဲကြည့်ရများပါတယ်တဲ့ဟုတ်ပါပြီနော်မတန်တာကြီးကျေးဇူးပါခဏဆိုရင်ခုနကမေးတဲ့အတွက်အဖြေရသွားပြီဖြေရသွားပြီဟုတ်တယ်မလားနော်မေးရဖြေရသွားပြီ knowledge skill experience ရှိရမယ်ဘလို့ရအောင်လုပ်ရမလဲအဖြေရတည်ပြီးတာလေ့လာလေ့ကျင့်လက်တွေ့လုပ်ပဲညံ့များလေ့လိုင်းညံ့များ knowledge တွေရညံ့များလေ့ကျင့်လေညံ့များ skill တွေရညံ့များလက်တွေ့လုပ်လေညံ့များအတွေ့အကြုံရနော်အလားကဒါအခြေခံ foundation ကြီးပဲအလုံးမမဟုတ်ဘူးနော်ကိုယ်ပိုင်စီးပွားရေးလုပ်လဲဒါပဲလွယ်လွယ်လေးကိုဘာဖြစ်လို့နော်ပြောရင်တော့လွယ်လွယ်လေးပဲလေးလာပါလေးချင်းမှလက်တွေ့လုပ်ပါဒါမဲ့သူ process ကရှည်ကြလေးလာဆိုလေးလာလဲဆိုတော့လေကျယ်ဝန်းတယ်လေးလာခြင်းကအမှန်တမ်းကျယ်ဝန်းတယ်ဒီနေ့ဆိုတည်သွားပြီဘယ်သူစီကလေးလာလို့ရလဲပြိုင်ဘက်တွေစီကလေးလာလို့ရကိုထပ်ပါတဲ့သူစီကနေလေးလာလို့ရမှန်တော့ကိုကတာခြင်းကိုထပ်တာတဲ့သူစီကလေးလာမှာပေါ့ကိုထပ်အောက်ကြတဲ့သူစီကလေးလာရမှာမဟုတ်တာကိုထပ်ပါတဲ့သူစီကလေးလာဒါမဲ့လူတွေကကိုထပ်ပါတဲ့သူတွေကိုသွားပြီးတော့ကြည့်မိလိုက်ရင်စိတ်တကြပြီးပြန်လာတာပဲရှိတယ်လေးလာပြီးပြန်လာတာဆိုတာမရှိဘူးမနာလို့ဖြစ်ပြီးပြန်လာတယ်ကြည်မရဖြစ်ပြီးပြန်လာတယ်စိတ်တကြပိတ်ငယ်ပြီးပြန်လာတယ်သူတို့တွေကကောင်းလိုက်တာသူတို့တွေကတော်လိုက်တာသူတို့တွေကအဆင်ပြေလိုက်တာသူတို့တွေကနော်အရှိကိုတော်တော်များများရောက်နေပြီဆိုပြီးတော့အဲ့ဒီပိတ်ငယ်စရာစိတ်တကြစရာအားငယ်စရာအချက်တည်းပဲတွေ့ပြီးပဲပြန်လာခဲ့အဲ့လိုမဟုတ်ဘူးနော်သူတို့ကတောင်ပါရီလို့လို့လဲဆိုတဲ့ပညာရှာပြီးပညာယူခဲ့အဲ့ဒီအမြင်ပြောင်းလိုက်ရင်ကိုယ့်ဘက်ကဘာမှခံစားစရာမလိုဘာမှစိတ်တကြစရာမလိုဘာမှနော်ရင်ထဲမှာ feeling ဖြစ်နေစရာအကြောင်းမရှိဘူးလောက်ဆရာရှိတာအေးစစ်စစ်လောက်သူလည်းသူ့ဘဝနဲ့သူပဲသူစူးစမ်းလို့သူရကိုပေးထားတာလည်းမဟုတ်ဘူးဟုတ်တယ်မလားဘာမှကိုကမနာလို့ဖြစ်စရာအကြောင်းလည်းမရှိဘူးအားလုံးကသူ့ဘဝနောက်ကျောင်းနဲ့သူပဲကိုလည်းကိုဘဝနောက်ကျောင်းနဲ့ကိုပဲကံခြင်းလည်းမတူဉာဏ်ခြင်းလည်းမတူဝိရိယခြင်းလည်းမတူအခြေအနေခြင်းလည်းမတူပညာယူခြင်းရရှိရယူလိုက်ရုံပဲဟုတ်တယ်မလားအဲ့တော့အေးစစ်စစ်ပဲဘဝမှာကောင်းတာလုပ်မယ်ကောင်းသောအကျိုးပေးတွေဖြစ်အောင်အချောင်းရင်းတွေဖန်တီးမယ်တတ်နိုင်သလားလူမဲ့တမ်းမဲ့လူသားတွေကိုကူညီမယ်ညဝေးမယ်ရှာမယ်ဖွေးမယ်ပေးမယ်ကမ်းမယ်သုံးမယ်ဆွဲမယ်ပျော်ပျော်ရွှင်ရွှင်စိတ်ချမ်းချမ်းသာသာနေမယ်မကောင်းတာတွေကိုမလုပ်ဘူးကောင်းတာတွေတတ်နိုင်သမျှလုပ်မယ်စိတ်ကိုအကောင်းဆုံးထားမယ်ဘဝမှာဒီလိုပဲဖြတ်သန်းသွားမယ်ဘယ်သူမဆိုချိန်တန်အားလုံးအသက်ကြီးပြီးတော့ဘဝကြီးကနေဆွန့်ခွာသွားမှာပဲအသက်ရှိစဉ်မသေးခင်မှာကောင်းတဲ့အခြေအနေတွေနဲ့အကျိုးရှိတဲ့အတိတ်တွေလှုပ်သွားအတိတ်တွေရှိတာလှုပ်သွားမယ်ဆိုရင်လူဖြစ်ရကျိုးနဲ့တဲ့အေးစစ်စစ်ပဲချိန်မျိုးတည်လို့ရဘာဖြစ်လို့လဲကိုမဟုတ်တာမလုပ်ထားအောင်ဘလောက်ကောင်းအဲ့ဒီလိုမျိုးသွားရမယ်နော်ရပါမယ်နော်အလားသုံးလုံးလက်ကင်ထားပါတယ်တဲ့ကျေးဇူးတင်ပါတယ်အဲ့ဒီတော့ဒီနေ့82ပုတ်မြောက် live ကအကျိုးရှိမယ်လို့ထင်ပါတယ်အလဟတ်တစိတ်တက်မကြပါနဲ့အလဟတ်တတိမ်ငယ်စိတ်မဝင်ပါနဲ့အလကအားငယ်စိတ်တွေမဝင်ပါနဲ့အဲ့ဒီအားငယ်စိတ်တွေကိုအာတာချက်တွေဖြစ်ပြောင်းအောင်အာတက်မှုတွေဖြစ်ပြောင်းအောင်လုပ်ပါနော်အပင်နဲ့ငှက်ကလေးပုံပြင်ကိုအမှတ်ရပါမှာကျင်ပါတယ်ဟုတ်ပြီနော်ဒီလိုဗီဒီယိုလေးတွေကို
အမြင်အားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်